မြန်မာနေရှင်နယ်လိမှတ်ပေးဘောလုံးပြိုင်ပွဲရဲ့လက်ရှိချန်ပီယံရဲနာဘုံအသင်းဟာပြည်ပကစားသမားနှစ်ယောက်ဖြစ်တဲ့ဂျိမ်းမီရာနဲ့ဖိုရီရိုကိုထုတ်လိုက်ပြီးတဲ့နောက်ပိုင်းမှာတော့ပိုမိုယုံခံခဲ့ရပါတယ်။ဒါပြင်နောက်ပိုင်းပွဲစဉ်တွေမှာလည်းကိုရအဘူတော်တော်လေးခက်ခဲလာခဲ့ပါတယ်။ပြည်ပကစားသမားအသင်းအစားမထိုးနိုင်ဘူးဆိုရင်ဘာတွေဆက်ဖြစ်နိုင်လဲဆိုတာနဲ့ပတ်သက်ပြ
这么后悔呢？可不能呢，多买些了。我一定要买，这米也搞不开吧？ရေနာဝုန်တင်းကပွဲစဉ်ကိုမှဆွဲကပင်တင်းကိုအနိုင်ရခဲ့ပေမဲ့မှတ်ပေးစရာထိတ်ကရန်ကုန်တင်းနဲ့အမှတ်ကွာဟမှုရှိနေသေးပါတယ်။လာမယ့်မတ်လ17ရက်မှာလဲ AFC ကအုပ်စုဒုတိယပွဲစဉ်ဟောင်ကောင်ကလပ်ဆောက်ချိုင်းနာအသင်းနဲ့အဝေးကွင်းမှာတွားကစားရအောင်မှာဖြစ်ပါတယ်။